두 서. 두 서. 타와오, 타와. 민! 민! ผู้หญิงก็สรุปในเกษาลักษณะดีล่ะแล้วมาคันไปมั้ยล่ะผู้หญิงตัวนี้ไปแล้วแท้อย่างมั้ยทีมมาก็ไม่ชิดแต่ตัวยินรู้อย่างไปดิทีมมาผิดไหนจ้าชวนอาบามาไม่ตีจ้าชวนมาไม่รู้ว่าอ้อซาจิรอตรุตะคงเปล่าไล่ตาเนี่ยหลูเรียแก้เย่โบ้เลยผิดแน่ตะโลชิมมุโบ้เลยผิดไหนเนี่ย ဖုန်းကောင်ကြောင့်ဖုန်းကောင်ရဲ့မိဘတွေကိုလူတွေကပြစ်တင်ပြောဆိုကြမှာဖုန်းမလိုလားတာပါအဲ့ဒါနဲ့ပဲကိုယ်သဘောမကျတူလက်ထပ်တော့မလိုလားဖုန်းကောင်ဘဝဒီလိုဖြစ်ဖို့ကံပါလာတယ်လို့ပဲထင်ပါတယ်မမလေးရောမမလေးမျိုးသားကိုချစ်လို့လက်ထပ်ခဲ့ရလား မဟုတ်ပါဘူးမိသားစုနဲ့ဆိုစည်းပွားအတွက်ပါလို့ခံနေရပါဒါမဲ့ကိုမူးနိုင်ငံလူကောင်းတယောက်ဆိုတော့အဆင်ပြေသွားပါဘူးဖုန်းကောင်ဘဝမှာလေမမလေးကိုအားကျဆုံးပဲမမလေးမျိုးသားမမလေးပုံမှန်လည်းတကယ်ချစ်တယ်သစ္စာလည်းရှိတယ်မမလေးကံကောင်းပါတယ်ဒီနေ့လေ ငါရဲ့စိတ်ထဲမှာအတွေ့အအများကြီးရှုပ်ရှက်ခတ်နေတယ်။အရင်တော့ငါတွေ့ခဲ့မြင်ခဲ့တာရင်းနဲ့အချိန်ချင်းသုံးသပ်မိနေတယ်။ဖုန်းကောင်နဲ့ကိုဟင်းအောင်ပါလေ။ပြီးတော့ဖုန်းကောင်မြည်ဆွေလို့ကိုဟင်းကပတ်သက်နေတာဆိုတော့ဟုတ်ရဲ့လား။ ကိုဟင်းကိုတကယ်ချစ်ခဲ့တာပါကိုဟင်းနဲ့ဖုန်းကောင်ကိုချစ်မယ်လို့ဖုန်းကောင်ထင်ခဲ့ပူပါတယ်ဒါပေမဲ့လည်းနောက်တော့ဖုန်းကောင်တည်တာဖုန်းကောင်နားလည်သွားပါပြီအရင်တော့အကြောင်းကိစ္စတွေသိချာမသိပဲနဲ့ งานนี้ประมาณตะแฟตแต่ပြောแก้ไม่ได้ด้วยงาต้องมันมาเลยอย่ามาเลยมะมะเลยพุ่งงูไอ้กูเดียวกูมะมะนี่ต้องมันเสียไม่รู้หรอกบาเป้ผิดๆเลยไอ้กูสู่เราเบ้เบ้ทาไปดูตาเดียวนี่แน่จิเมย์สู่เองพุ่งงูอ่ะยังก้าวเนี่ยตุเดียวป่ะพี่ออกมีบ่าประมาณแล้วติดตะเดตะมี้เหล่มมาเดียวสู่ နာနေတော့စိတ်မကောင်းပါမိမိစိုးရင်လည်းပတ်သက်ပြီးဘာလို့မမေကိုပြောစရာရှိလို့ဖုန်းကောင်ဘာမှပြောမထားဘူးဘာလို့ဘာသာဘာလို့ပြောချင်တာစိုးရင်လို့လောင်းစားသမားကလေးနှစ်ယောက်အဖေမိမအောင်လည်းနှိပ်ဆက်တဲ့သူတယောက်နဲ့ ဖုန်းကောင်လက်ထပ်ပေးမယ်ဆိုရင်ဖုန်းကောင်မိပါစိတ်မကောင်းဖြစ်သွားမှာပေါ့သူတို့ဆင်အဲ့ဒါနဲ့ပဲတန်တာလေမိမေလူတိုင်းကောင်းတာပဲလိုချင်ကြတာပါမကောင်းမှတည့်ရဲ့နဲ့သူ့ချိုက်လို့သူ့ရင်ဆိုရင်လဲသူ့တိုင်းနဲ့သူ့ကံပဲပေါ့အခုဟာသူ့မမကြိုက်တာဖုန်းကောင်
ုံနေရမှာဒါဝါနုဆိုလို့ရှိရင်မပင်တော့ဝါနုဆိုလို့နဲ့ပေးစားမှာလားပေးစားနင့်ကိုလူကောင်းသူတော်နဲ့ရှာပြီးတော့ငါပေးစားထားတာနင့်ကတစင်ထောင်နိုင်တယ်ဆိုပြီးလာပြီးတော့ငါ့ကိုမန်တက်ကြနေတယ်အခုလုံရန်စကားပြောတာဒါပထမဦးဆုံးတည်းနဲ့နောက်ဆုံးတည်းဖြစ်စီနောက်ကောင်ကအဲ့လိုမျိုးပြောလို့ရှိရင်နင့်ကအိမ်ဝါနေနှိမ့်ချပြန်မှာငါ့ပါမှန်းနေမမလေးလေငါကြောင့်အိမ်မစီရတော့မထင်နဲ့။ဘာပြဿနာမဖြစ်ငါကြောင့်မဖြစ်နေကြတော့။ငါလည်းအသက်ရှင်ရအရန်မွတ်ကျလာ။မမ။ဖေးရငါကြောင့်အခန်းထဲကိုလာခဲ့မယ်တဲ့။ငါရောက်ခန်းလေးလေးသူဆောင်ကြောက်လာလေပဲ။初三他们就叫我了然后我咱们就叫我了我妈搞来对面我妈别跟他打来我们都路来没路线车多来没飙来不要我那样啊妈妈我飙来水路别死路来啊别死妈妈我飙初总，初总，初总，差。